Psychopath solo se yoga ne, asoba yoga go, kanzaniya duri jango, jabu jabale me. Turu rega, taman ludari ne meduni jare, se ete ne re shijabi. So wala yazwe murego, tu eene, losana jaduri repipare. Turu rega, luda dalomio, jazwe mujirego, julon pide ete marao. Mama matuja dalomio, is his one in jare duriba. Dino lure miyabare gama, asoba zono yarego, julon gejare.Psychopath တွေရဲ့အကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။အလောင်းတွေနဲ့လိမ့်ဆက်ဆန်သူ Ted Bundy က ASN ရှိတဲ့ဆက်ယောဂရှိသူတစ်ယောက်ဖြစ်ပါတယ်။သူကလူပေါင်းများစွာကိုတပ်ဖြတ်ခဲ့ပြီးအလောင်းတွေနဲ့လိမ့်ဆက်ဆန်ရတာကိုနှစ်သက်တဲ့ Psychopath တစ်ယောက်လည်းဖြစ်ပါတယ်။သူအဖမ်းခံရပြီးတဲ့နောက်မှာတော့သူ့ဘဝတစ်လျှောက်လုံးမှာအမျိုးသမီးအယောက်30ကိုတပ်ဖြတ်ခဲ့ကြောင်းဝန်ခံခဲ့ပြီးတင်ဆောင်သူဆက်နက်ဦးထံမင်းလေးကိုလည်းကောင်းဖြတ်ပြီးတော့သူ့ရဲ့နေအိမ်တိုက်ခန်းမှာအမှတ်တရအဖြစ်ထားရှိခဲ့ကြောင်းဝန်ခံခဲ့ပါတယ်။ကလေးတွေကိုမုံကြွေးကတူဆောင်ခဲ့ပြီးလိမ့်မိုင်းဆိုင်ရာစော်ကားခဲ့သူ။ဒီလူကတော့သူတော်စင်ဟန်ဆောင်ထားပြီးတော့ကလေးတွေကိုမဖွဲ့မရလုပ်ရတာကိုနှစ်သက်တဲ့သူ့ရဲ့စေယောကာကိုဖုံးကွယ်ထားခဲ့သူပဲဖြစ်ပါတယ်။ရိုမန်ကက်သလစ်ဂုဏ်တော်ကြီးတစ်ပါးဖြစ်တဲ့ James Porter ကနှစ်ပေါင်း30ကျော်အတွင်းမှာကလေးပေါင်း100ခန့်ကိုအာရမပြုကျင့်ခဲ့ပါတယ်။နနသူတွေကကလေးတယောက်ကအရွယ်ရောက်လာချိန်မှာတော့ကလေးဘွားကနှောက်ယှက်စော်ကားခဲ့တဲ့ James Porter ရဲ့အကြောင်းကိုလူသိရှင်ကြားထုတ်ဆိုခဲ့ပြီးတရားစွဲဆိုခဲ့ပါဗျ။အဲ့ဒီနောက်မှာတော့တခြားသောလူပေါင်း100ကျော်ကလည်းအတီးတီးထုတ်ဆိုခဲ့ကြပြီးတန်ကျက်ဖွင့်ခဲ့ကြပါတော့တယ်။အမျိုးသမီးတွေကိုတတ်ခဲ့ပြီးအလောင်းတွေကိုဆက်ပြာနဲ့ဂိမ်းမုံအဖြစ်ကြောင်းလဲခဲ့သူ1939ခုနှစ်ကနေ1940ခုနှစ်အတွင်းမှာအီတလီနိုင်ငံမှာရှိတဲ့လူသက်သမားတဦးကအမျိုးသမီး3ဦးကိုတပ်ဖြတ်ခဲ့ပါတယ်။သူကသူ့ရဲ့သားဖြစ်သူဘေးရန်ကင်းစေဖို့အတွက်အလောင်း3လောင်းကိုရစ်ပူတော်ဖို့လိုအပ်တယ်လို့ယုံကြည်ခဲ့ပါတယ်။အဲဒီနောက်မှာတော့လူလက်ပိုင်းအရွယ်အမျိုးသမီး3ဦးကိုပြစ်မှတ်ထားပြီးတပ်ပစ်ခဲ့ပါတော့တယ်။သူကသူ့ရဲ့သားကောင်းတွေကိုပစိမ့်နဲ့ခုတ်တက်ပြီးတဲ့နောက်အလောင်းတွေကိုကိမ်းမုံအဖြစ်ပြောင်းလဲခဲ့ပါတယ်။အဆိုပါအမျိုးသမီးတွေရဲ့အသားကိုအချောက်ခံပြီးကြုံမုံ၊တကြ၊ချောကလက်၊နွားနို့၊ကြက်ဥတွေအပြင်မာဂျရင်းအနှဲငယ်နဲ့ပဝင်းပစ္စည်းအလုံးကိုရောနေပြီးကိမ်းမုံအဖြစ်ဖုံးလိုက်ပါရတယ်။အရာကိုသူကိုယ်တိုင်နဲ့စားသုံးခဲ့ပြီးအိမ်ကိုလာလေတဲ့သူတွေကိုလည်းအထံကျူးမိခဲ့တယ်လို့ဆိုပါရတယ်။လူအသားတွေကထွက်လာတဲ့အစီတွေကိုတော့စက်ပြန်အစီခဲတွေနဲ့ရောနှုတ်တူချက်ပြီးဘူးလေးတွေလည်းကိုထည့်လိုက်ပါရတယ်။အဲ့ဒါကအတော်ကောင်းတဲ့ဆက်ပြတမျိုးလို့ဆိုပြီးအိမ်ကြီးကျင်းတွေနဲ့အသီးမိတ်ဆွေတွေကိုပေးဝေခဲ့ပါသေးတယ်။လူနာတွေကိုအစိတ်ခက်ခဲတဲ့ဆရာဝန်သောမတ်စ်ခရင်ဆိုတဲ့ဆရာဝန်တဦးကတော့သူ့ရဲ့လူနာတွေရဲ့တောက်ဆီထိုးသေးတွေထဲမှာအစိတ်တင့်စင်နိုင်တဲ့အရာတွေကိုထည့်သွင်းထားခဲ့ပါဗျ။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးစစ်ဆေးမေးမြန်းခံခဲ့ရပေမဲ့တသက်မခိုင်လုံတာအပြင်သူကလူအများရဲ့အမြင်မှာအကျဉ်းစားရိုက်တာကောင်းမွန်တဲ့ဆရာဝန်တစ်ယောက်ဖြစ်နေတဲ့အတွက်လုံမြောက်ခဲ့ရပါတယ်။နောက်ပိုင်းမှာတော့ပြည်ထောင်စာတချို့ကိုတပ်ဖြတ်မှုနဲ့တရားစွဲဆိုခံခဲ့ရပြီးသူ့ရဲ့ပြစ်မှုတွေအတွက်တည်တံ့ချမှတ်ခံခဲ့ရပါတော့တယ်။လူတွေရဲ့သွေးနဲ့ရေချိုးခဲ့သူအလစ်ဇဘက်ဘက်တိုလီဆိုတဲ့အမျိုးသမီးကတော့16ရာစုအတွင်းမှာနာမည်အကြီးဆုံးစိုက်ကိုဘက်တစ်ယောက်ဖြစ်ပါတယ်။သူမကလူပေါင်းများစွာကိုတပ်ဖြတ်နှိပ်စက်ခဲ့တဲ့အပြင်လူတွေရဲ့သွေးနဲ့ရေချိုးတာတွေကိုပါပြုလုပ်ခဲ့ပါတယ်။အဲ့လိုရေချိုးခြင်းကသူမရဲ့ငရွယ်နှုတ်ပြမှုတွေကိုကာကွယ်ထိန်းသိမ်းပေးနိုင်တယ်လို့ယုံကြည်ခဲ့တာပဲဖြစ်ပါတယ်။အရွယ်မရောက်သေးသူများကိုတပ်ဖြတ်ပြီးချက်ပြုတ်ဆောက်တော့ခဲ့သူ။ကျောင်းဝက်ခွေကောင်းလာတဲ့ဒီတပ်ဖြတ်မှုကတော့တိုင်းနိုင်ငံလုံးကိုအံ့အားတင်သွားစေခဲ့ပါတယ်။ဆူရင်ဒါကိုလီဆိုတဲ့အိန္ဒိယအမျိုးသားကတော့လူ900ကိုတပ်ဖြတ်ခဲ့ပြီးသူ့ရဲ့ပြစ်မှတ်ကအရွယ်မရောက်သေးသူတွေနဲ့အမျိုးသမီးတွေပဲဖြစ်ပါတယ်။ခိုလီကအမျိုးသမီးတွေကိုအာရမကျင်တက်ဖြတ်ခဲ့ပြီးအရွယ်မရောက်သေးတဲ့ကလေးတွေကိုတော့ချက်ပြုတ်ဆောက်တော့ခဲ့တယ်လို့ဝန်ခံခဲ့ပါတယ်။အသက်ငယ်ရွယ်တဲ့ယောက်ျားလေးတွေကိုမှယူပြီးတက်ဖြတ်ခဲ့သူ Albert Fitz ဆိုသူကတော့သူ့ရဲ့နာမည်အရင်းပြင် The Bogey Man, The Brooklyn Vampire, No Minia အစရှိတဲ့နာမည်ပေါင်းများစွာကိုရရှိခဲ့တဲ့နာမည်ကျော်လူသက်သမားတဦးပဲဖြစ်ပါတယ်။သူကငယ်ရွယ်တဲ့ယောက်ျားလေးတွေကိုတော့အပျော်သဘောနဲ့လိမ့်မိုင်းဆိုင်ရာစော်ကားခဲ့တဲ့ Psychopath တဦးလည်းဖြစ်ပါတယ်။